ဒီ Jutsu Kaisen Private လေးကလည်းပြီးဆုံးတော့ပြီဆိုတော့အတရောက်ရှိလာမယ် PUBG Mobile Update 44မှာ ဘယ် collaboration လေးက Private အနေနဲ့ပေါ်ဝင်လာမှာလဲဟုတ်ပါတယ်အခုတော့နာမည်ကြီးနေတဲ့ anime တွေတဲ့တစ်ခုဖြစ်တဲ့ Blue Anime ရဆိုရင် PUBG Mobile နဲ့ collaboration skin တွေအနေနဲ့ရောက်ရှိလာတော့မှာပါ Blue နဲ့ PUBG Mobile collaboration ဆိုရင် private skin တွေအနေနဲ့ထွက်ရှိလာမယ်လို့သိရှိရပြီးတော့ collaboration နဲ့အတူပါ skin လေးပေါ်ဝင်လာနိုင်မလဲဆိုတာကိုဖော်ပြပေးလိုက်ပါမယ် skin တွေအနေနဲ့ကတော့ခုပြပြထားတဲ့အတိုင်း character နှစ်ခုက private အနေနဲ့ပေါ်ဝင်လာနိုင်ပြီးတော့ review spin အနေနဲ့ကိုလည်းဒီ character နှစ်ခုက collaboration skin တွေအနေနဲ့လည်းပေါ်ဝင်လာအောင်မလို့ဆက်ရပါတယ်အသိဉာဏ်တိကျရကထပ်မံပြီးတော့တင်ဆက်ပေးပါမယ်ဒါအပြင် Blue collaboration နဲ့အတူကြကြရအောင်ကိုမကြတဲ့ညီကိုတွေအတွက် update format မှာဆိုရင် Blue နဲ့သက်ဆိုင်တဲ့ outfit တစ်ခုကိုလည်း free ပေးသွားအောင်ပါအဲ့ဒီ outfit လေးကတော့ဒီ outfit လေးပါဟုတ်ပါတယ်ဒီမာဆယ်လေးနဲ့ make outfit လေးကို free အနေနဲ့ပေးသွားမှာပါဒီတော့ PUBG Mobile Update 4 မှာပါဝင်လာမယ် Blue နဲ့ collaboration private လေးကိုဘယ်လိုထင်မြင်မိလဲကြောက်လားမကြောက်ဘူးလားဆိုတော့ comment မှာရေးပေးခဲ့ပါဦးနော်